อันนี้สนิทกันเลยมาตั้งมาอย่างกูจะรู้มาเนี่ยชัดชัดสิล่ะฮะดิสตีปอล่ะเนี่ยตั้งมาอยู่เนี่ยมันตีบุ๋มเนาะทีนี้กระบามาปัทมาซูตั้งมาเนี่ยเล็กแค่มาฮะดิสเนี่ยปัตเตอร์บีก็ยีบุ๋มด้วยขึ้นต้องเนี่ยตั้งมาเนี่ยก็ขึ้นมาพิวอันนี้ชาวมุสลิมจ้ามาป่าเนี่ยอ่ะขึ้นมาไปลาตักตัวกูอันนี้ไกด์เรื่องคุรานงั้นทำมาไม่รู้คุรานก็เลยรู้ป้ามาไม่ยีรอบานเนี่ยအရေးပါနေလို့ပြောတဲ့အတွက်ကြောင့်ဘယ်ဆာဗာတောင်းကောင်းမတမ်းမနေတို့တော့ညာလဲမတမ်းတင်တယ်လို့တင်ခဲ့အဲ့ဒီမှာဟဇတ်အဘူဝါစစ်ဒီကပါနောက်ဆုံးဟဇတ်အဘူဝါစစ်ဒီကနော်ကျွန်တော်တို့တမန်တော်မရှိတဲ့နောက်ပိုင်းသူကနောက်နေ့တမရသူ့ကိုလူတွေအားလုံးကရွေးတဲ့အချိန်မှာအဲ့ဒီညတညလုံးအေရှာပြည်တဲ့ကသူကအကြောင်းအရာတခုစဉ်းစားရင်ဖျက်တဲ့အချိန်မှာဆုံးဖြတ်ချက်တခုကိုပိုင်နေချပြီးတော့သူကိုယ်တိုင်လက်နဲ့တမန်တော်ကပြောတဲ့ရေးခဲ့တဲ့ဟာပြန်ရေးပြီးတော့အိုင်ရှာတခင်မသူကတမီးတော့တမန်နဲ့မဲ့ဇနီးတဲ့ချက်တောင်းပြီးရှုပ်ဖြစ်တယ်ဒီကြောင်းဘာဖြစ်လို့ရှုပ်လဲဆိုပြီးတော့သူတမီးရမေးတယ်တမန်တော်ရဲ့ဇနီးတဲ့ချက်ပြီးတော့တမန်တော်ကလည်းတားခဲ့တယ်နောက်ခုတော့ငါပူတာကငါတရားကိုရေးထားခဲ့တဲ့အတွက်ကြောင့်ငါမရှိတာငါရေးတာငါရတယ်ငါမရှိတဲ့နောက်ပိုင်းမှာချက်ကားပြီးတော့အဲ့ဒါနဲ့တစ်စစ်တစ်စစ်အယူဝါဒတစ်ခုဖြစ်မှာသူကစိုးရိမ်ชูไกลเนาะเดี๋ยวน่ะปัดแต่วิเปลี่ยนจิมาสรุปบะลောက်ที่ไล่น่ะจินตรงแกล่ะสรุปฮาเซออนมาณแท้มาไอ้ตู้เอาจิไปแล้วอาล้องเนาะมีชูแกล่ะสรุปแกชูดีผิดสิไม่ชูดีผิดสิซาบาตาวะกะนี่ณแท้มาหมั่นตั้นตินท้าได้ฮะดิสตะคู่มาไม่ชิแกล่ะเตยาราค่ะจ้ําบอง40น่ะที่จ้ํามาเบจ้ํามามันไม่ป่าวอะล่ะบาเจ้ามาป่าเตยาแล้วสรุปหมั่นตั้นตินในอายาตะคู่กูตินไม่ปะไว้เนี่ยသူတို့ရေဝါယက်လို့တုံးတယ်ကျွန်တော်တို့ပတ်ဝန်းကျင်မှာရှိတဲ့လူတွေအာရဘီအာနေရေဝါယက်ကအတူကဟီယာဆေးဟီယာဆေးဆိုတဲ့ဇာတ်ကဘာမှာကျွန်တော်တို့လောရှိအမေရိကန်လောနဲ့ပြင်သစ်လောရှိเนาะကျွန်တော်လူသားမှုတစ်ခုဖြစ်တော့ကျွန်တော်မြင်တယ်ကျွန်တော်ဘေးမှာရှိတယ်ဒါပေမဲ့ကျွန်တော်ကနောက်တစ်ယောက်ကိုဒီမှာမရှိတဲ့လူတစ်ယောက်အသေးစိတ်ပြောပြလို့ဟိုကကျွန်တော်သိတဲ့လောက်သူသိအဲ့တော့တရားရုံးမှာတက်တဲ့ခံဖို့အတွက်ကျွန်တော်ပဲတက်တဲ့ခံလို့ရ။ Here say तू တဆင့်ကြားဖြစ်သွားတယ်လို့လို့လို့မရဘူး။နော်။တကယ်တော့အဲ့ဒီ law တွေအားလုံးပြန်ကြည့်မယ်ဆိုတော့ကျမ်းမြတ်ကုရ်အန်ပြောတာမင်းတို့အယောင်းဝယ်လို့လို့ရှင်။တက်တဲ့သားတက်တဲ့ဆိုတော့တော်တော်အရေးကြီးတာခါ။နော်တက်တဲ့ဆိုတော့စနစ်ကိုကုရ်အန်ထောက်လျက်အရင်ကပြောတာ။ပြင်သစ် law တို့အမေရိကန် law အင်္ဂလန် law တို့ကနောက်မှလာ။နော်။အဲ့ဒီလိုမျိုးဥပဒေမျိုးဆိုတော့ကျွန်တော်တို့ဟာဒီစ်ရဲ့ဆင့်ကဲဖြစ်လာတဲ့ပထမဆုံးအစောဆုံးဟာဒီစ်ကอิมามมาลิกะมูอัตตะตะมานะเนี่ย1169นี่กว่าเนาะบุคารีဆို256นี่กว่าကျွန်တော်ကဒါတွေမပြောဘူးကျွန်တော်ပြောချင်တာကဒီလူတွေကိုလည်းကျွန်တော်အပြစ်မပြောဒီလူတွေကတကယ်ရိုးသားတဲ့လူသူတို့တွေကသူတို့ကြားတဲ့အတိုင်းကိုသူတို့ကမှတ်တမ်းတင်ပြကုရ်အန်ရှိပြီးသားသူတို့ကသိပြီးသားကုရ်အန်နဲ့ပို့ပြီးတော့လိုက်နာကျင့်သုံးမှုတွေသူတို့ကမလုပ်အောင်ဆိုတော့သူတို့ပို့သိတာအစ္စလာမ်သာသနာရဲ့ဘလောက်ထွန်းတောက်နေတဲ့အချိန်မှာဆာဘာတာဝါကတွေကကုရ်အန်ရှိပြီးသားအပြစ်တမန်နမြတ်ကိုချစ်လို့တမန်နမြတ်ကတမိုင်းလေးတွေကိုပြန်ရှာပြီးတော့တင်ပြပါမယ်ရှိအဲ့ဒါကိုနောက်ပိုင်းလူတွေကလိုက်နာလိုက်ရင်လိုက်ရင်နဲ့ကုရ်အန်နဲ့ပူချီးသွားဒါတွေအားလုံးဖြစ်တဲ့စနစ်ကိုကျွန်တော်ပြောပြကျွန်တော်တို့အစ္စလမ်သာသနာမှာဒါတွေဘာလို့ဖြစ်လဲလို့ပြောတယ်ကျွန်တော်ဒါတွေလည်းတော်တော်များများတော့ရေးပြနော်ဟာရွန်တရှိပင်လက်ထက်နော်သူတို့အဖေတွေလက်ထက်မှာကျွန်တော်တို့အိုင်လီဟဒီစ်ပေါ်လာအီမာမာလစ်အီမာမာလစ်ကတပည့်ဖြစ်တဲ့အီမာရှာဖီနောက်သူတို့ကနောက်ပိုင်းမှာပေါ်တဲ့အမက်အစ်ဗနီဟမ်ဘယ်တို့သူတို့ကလက်ထက်မှာသူတို့ကဟဒီစ်ကိုစအဲ့ဒီဟဒီစ်ကိုစတဲ့အတွက်ကြောင့်သူတို့တွေကခဏခဏထောင်ထဲချခံဘာလို့သူတို့ဟဒီစ်ကျမ်းဂန်ထဲမှာပါတဲ့အရာကုရ်အန်ဒီဖန်ဆင်းကမဟုတ်ဘူးအလ္လာဟ်စကားဖြစ်တဲ့အတွက်ကြောင့်အလ္လာဟ်ရဲ့အစိတ်ပိုင်းဆိုပြီးယူစတဲ့အတွက်ကြောင့်အဲ့ဒီအချိန်အဲ့ဒီခါတုန်းကသူတို့ရဲ့အတွေ့အခေါ်တွေကမုတ်တဇလိုက်လို့ခေါ်တာကုရ်အန်ကိုအခြေခံပြီးတော့တရားဆုံးဖြတ်တဲ့လူရဲ့အတွေ့အခေါ်တိုင်းလိုက်နာကျင့်သုံးတဲ့လူဖြစ်တဲ့အတွက်ကြောင့်အဲ့ဒီလူကဘာပြောလဲဒီလူတွေဒီအလားနဲ့ရှိခလုတ်တယ်ဆိုပြီးသူတို့ထောင်ထဲထည့်။တော့ဘသူကအမျက်ထုတ်တယ်ဆိုတော့ဟာရွန်တရှိအဖေတွေအဖိုးတွေလက်ထက်မှာအဲ့ဒီလိုလုတ်တယ်ဟာရွန်တရှိကဘာလုတ်လိုက်လဲ။ဒီလူတွေနောက်ကိုလိုက်တဲ့လူတော်တော်များတယ်။သူတို့ကတော်တော်လည်းကောင်းတယ်။သူတို့အာနာလည်းစစ်ဖြစ်တယ်။ဘာကြောင့်တည်ရလဲဆိုတော့တိုက်ပြည်တွေမှာအဲ့ဒီခုနပြောတဲ့ကုရ်အန်ရဲ့အခြေခံနဲ့ကုရ်အန်နီယုံလို့ခေါ်တဲ့ဟိုအချိန်တော့သူတို့တွေကမုတ်တဇလိုက်ကုရ်အန်တိုင်းလိုက်နာကျင့်သုံးတဲ့လူတွေကသူတို့အဖိုးတွေနည်းနည်းလေးပါလို့ရှင်ကုရ်အန်နဲ့ထောက်ပြပြပြီးတော့ကင်ကင်လှုပ်တော့သူတို့ရဲ့အာဏာကြီးကလှုပ်လှုပ်သွားဆိုတော့ဒီလူတွေကိုကြည့်လိုက်တဲ့အခါသူတို့ရဲ့တပည့်တွေကတမန်တော်မြတ်ကမ
ုစိတ်ထားတယ်တမန်တော်ထားတယ်တမန်တော်မက်ကတပူစားတယ်တမန်တော်ထားတယ်တမန်တော်ကအရှည်ဝတ်တယ်ဝတ်တယ်တမန်တော်ကညာဘက်6လောက်နဲ့ပလီတဲ့ဝင်တယ်ဘက်သူတို့ကသူဘဝမှာ24နိုင်တမန်တော်မြက်ကလှုပ်ရှားမှုတွေကိုလိုက်နာကျင့်သုံးတယ်နောက်သူတို့ကလောကကိုလည်းဘယ်သူမှစိတ်မဝင်စားဘူးအာနာကိုလည်းမလိုချင်ဘူးတိုင်းပြည်အုပ်ချုပ်လည်းမကောလောကမှာသူတို့ကဘာလဲဆိုတော့တင်းနေကိုစောင့်ပြီးတော့သူတို့ကတခါတဲ့တမန်တော်သွားတဲ့ပုံစံတမန်တော်လုပ်တဲ့ပုံစံဆိုတော့ဘာတိုင်းပုံစံကိုပဲသွားတော့ဒါကိုသူကသဘောကျပြီးအမျက်ထုတ်အဲ့တော့အမျက်ထုတ်တော့သူကမလုပ်လိုက်ဘူးထောင်ထဲကနေထုတ်ပြီးတော့သူကအဲ့ဒီအချိန်တုန်းကအီမန်အဘူနေဗာရဲ့ law တွေနဲ့သွားတာကိုအဲ့ဒီ hadith law တွေနဲ့ပြန်ပြီးတော့လုပ်လုပ်တော့အဲ့ဒီဟာကြီးကကဘာကြီးတစ်ခုမှပြန်သွားပြန်သွားတဲ့အချိန်မှာဒီနေ့ကျွန်တော်ပေါဝင်ကြံပါတယ်ခင်ဗျားတို့ပြန်စဉ်းစားကြည့်နော်တမန်တော်မြတ်ပုံစံအတိုင်းသွားခြင်းလာခြင်းပုံစံသွားတော့ဒီလိုလူတွေကသူတို့အမျက်ထုတ်ပြီးတော့ဘယ်လိုထုတ်လဲဆိုတော့ငါအာနာကိုလည်းဘာမှထိခိုက်စရာမရှိဘူး။တော့ deep ဝါရကိုပို့ပြီးတော့ပြုစုပြို့ထောင်ပေးလိုက်။ဘလောက်ပဲပြုစုပြို့ထောင်တော့ခင်ဗျားတို့အဲ့ဒီယူကြီးတဲ့တမန်ကိုပြန်ကြည့်မယ်ဆိုတော့တနာဖို့ကောင်းတယ်။ဒီပုံကိုတွေကတမန်တော်မရှိတဲ့နောက်ပိုင်းမှာအသေးအစမ်းထွင်တဲ့လူတွေဆိုပြီးတော့အီမန်မာလစ်ကထောင်ထဲမှာအကျဉ်းချခြင်းခံပြီးတော့ရိုက်တဲ့နှက်တဲ့ဒဏ်နဲ့လက်အယိုးမှာဒဏ်ရာရပြီးတော့ပိုးဝင်ပြီးတော့အပြင်မှာဆုံးသွား။အီမန်ရှာဘီဆိုလို့ရှိရင်ထူးခတ်ပြီးတော့ဂဲပေါက်ပြီးတော့ပေါ်နေဖြစ်ခိုင်းတာနောက်ဆုံးသူကအီရတ်နိုင်ငံဆွတ်လို့ပြီးတော့နောက်ဆုံးသူ့ရဲ့တင်းကျဲကိုကျွန်တော်တို့ရောက်ခဲ့။နော်သူနောက်ဆုံးအီဂျစ်နိုင်ငံမှာအခြေချတာအီဂျစ်နိုင်ငံမှာဟန်နဗီပဲ။ဒါပေမဲ့သူသွားပြီးတဲ့နောက်မှာရှာဖီကိုများတာ။ဆိုကျွန်တော်ပြောချင်တာဒီပုံကိုယ်ကြီးလောက်တာဘာမှမဟုတ်ဘူး။သူတို့ကိုယ်တိုင်ကကုရ်အန်ရှိပြီးသားဆိုတော့အပြည့်ကိုသူတို့အားလုံးသိပြီးသား။ကုရ်အန်အရှိကိုဘယ်လောက်နေမကျော်ဘူးပြောနေ။အီမန်အဘူနီဖာဘာပြောလဲ။နော်ကျွန်ုပ်ဒီဖတ်တော်တစ်ခုကိုပေးသည်။ပေးတဲ့အခါမှာသူတပည့်တွေသူကဆုံးမကျမ်းမြတ်ကုရ်အန်ရဲ့ဘယ်အာရက်ကိုယူတယ်ထိုကဲ့သို့ပဲတမန်တော်မြတ်ရဲ့ဘယ်ဟာဒီစ်ကိုယူတယ်သို့မဟုတ်ဆာဘာတောကရရဲ့เนาะအီဂျမာဘယ်ဆုံးကြီးခုံရုံးရဲ့ဆုံးဖြတ်ချက်ကိုယူလာကိုမသိဘဲနဲ့ကျွန်တော်ပုံစံလိုက်ကူးကျွန်တော်ရဲ့ဆုံးဖြတ်ချက်နဲ့ပါတဲ့เนาะကျန်တဲ့လူရဲ့ဆုံးဖြတ်ချက်ကိုကောင်းရင်လက်ခံလို့ပြောတဲ့အတွက်ကြောင့်အီမန်အဘူနီမာရဲ့တပည့်နှစ်ယောက်ဖြစ်တဲ့အီမန်မိုဟာမက်အီမန်ယူဆုကျွန်တော်တို့ဆိုရင်တော့အီမန်ဘော်နီဘာပဲ6လောက်ခိုင်တာမှာဒါပေမဲ့သူတို့ကတိတော့သူတို့တပည့်တွေကဘလောက်တော့အီမန်ဘော်နီဘာဥပဒေနဲ့တော့ဥပမာသဘင်ဆေးဆိုးတယ်ဆိုရင်ဟာရမယ်သူတပည့်တွေကကြာတော့အချိန်အခါပေါ်မူတည်ပြီးတော့အချိုးအချောင်းပေါ်မူတည်ပြီးလှုပ်လို့ရကြောင်းလာဘာလို့သူတို့ကိုလည်းသူတို့ရဲ့ဥပဒေသူတို့ကိုသူတို့အီမန်တော့တရားမှပြောမတော့ကျွန်တော်နောက်လိုက်တယ်ဖြစ်တယ်အခုနောက်တော့နောက်လိုက်တယ်လှုပ်ရင်းလှုပ်ရင်းရတယ်ပြီးတော့ကြောင်းနေဖွင့်ဒီဟာတွေလှုပ်ပြီးတော့လှုပ်တော့အဲ့ဒါကိုဘာလို့ထပ်ပြီးတော့အမျက်ထုတ်တယ်ဆိုတော့ဟာရွန်ရရှိဘရင်ရဲ့သားတွေလက်ထက်เนาะဘလောက်ဒီပြောမလဲကျွန်တော်ဟာရွန်ရရှိဘရင်ဆိုကျွန်တော်အထင်နဲ့ကြည့်တယ်ဟာလာသူ့ရဲ့ပိုင်ဆိုင်မှုသားနှစ်ယောက်ကိုပိုင်ဆိုင်မှုဆိုတာအမတ်တစ်ခုလုံးအုပ်ချုပ်တဲ့အင်ပါယာကြီးကိုသားနှစ်ယောက်ကိုတယောက်တော့ဆစ်ပွဲပေးလိုက်အဲ့ဒါကိုသားနှစ်ယောက်ကမကျေနပ်လို့ညီကိုနှစ်ယောက်လင်းနေကြဆစ်ပွဲဖြစ်ပြီးတော့အကိုကညီကိုတတ်ပြီးတော့တယောက်တည်းအုပ်ချုပ်တဲ့စနစ်ကိုပြောအဲ့ဒီချိန်မှာရှီယာလေးဆိုတာရှီရှီယာတွေကအများအားအီမန်တွေလိုနေတာတွေ့တော့သူတို့တွေဘာတွေလုပ်လဲအစိုးရဖန်တီးပေးတဲ့အီမန်တွေဒါသူတို့ကဘာသာရေးမှာပရီဖက်ကတွေဖြစ်အောင်အဲ့ဒီလူတွေကဖန်တီးတာလုပ်ပြီးတော့အဲ့ဒီလူမျိုးလုပ်မှအများအားသူတို့ကချက်တီလို့ရအဲ့လိုပုံစံမျိုးတွေလုပ်တော့အဲ့ဒါတွေအားလုံးမှာနောက်ဆုံးဘာတွေဖြစ်လဲဆိုတော့ဘရင်ရဲ့နန်းတော်ရဲ့အရှိမကာဝဲတွေဘာတွေအစားထိုးတာဘာနဲ့ထိုးလဲဆိုတော့ကျွန်တော်တို့ဥပမာအဲ့ဒီချိန်မှာအများကြီးဖြစ်ပြီးအိုင်လီဟဒီစ်စေပေါ်လာပြီးအိုင်လီဟဒီစ်ဆဲမှာဟဒီစ်ဒီအားလုံးတူတူတည်းမှာကျွန်တော်တို့မဇ္ဈိမ10ခုပေါ်လာမဇ္ဈိမ10ခုတည်းမှာနာမည်ကြီး5ခုခိုင်းမှာเนาะအခုပြောတဲ့ဟနဖီเนาะမာလကီနောက်ပြီးတော့ရှာဖီဟမ်ဘလီဇိုင်ဒီဆိုတာရှိတယ်เนาะကျွန်တော်ကတမန်တော်မဲ့မီးဟူဆိန်ရဲ့တားတယ်ပြီးတော့ဖြစ်တာဒီ5ခုကဘာမှဒီနေ့ထိလည်းရှိတယ်ဒါကျွန်တော်ပြောတာရှီယာတည်းမှာပါတယ်ဒါတကယ်နာမည်ကြီးအဲ့ဒီ5ခုဆိုတော့အိုင်လီဟာဒီစီဖြစ်ပြီးတော့ဘာဖြစ်လို့ဂိုင်းငါးဂိုင်းကိုရလဲဒါကိုကျွန်တော်မြင်ဒါကိုကျွန်တော်ပြောချင်တယ်နော်အီမန်အဲ့ဒါတွေကဟာဒီစ်ကြောင့်ကိုရဘာဖြစ်လို့လဲဟာဇာအီမန်အဘူနီဗာလက်ထက်မှာဟာဒီစ်ကကျမ်းဂန်အဖြစ်နဲ့ဘာမှမရှိသေးဘူးလုံးဝမရှိသေးဘူးဘာဖြစ်လို့မရှိလဲသူ့လက်ထက်မှာဘာကျမ်းမှာမဟုတ်သူကဟီဂျရီ80မှာမဟုတ်150မှာဆုံးသွားတဲ့အတွက်ကြောင့်ပထမဆုံးဟာဒီစ်ကျမ်းက189ဆိုတော့သူ့ရဲ့နောက်ပိုင်းမှာပေါ့ကိုချင်တို့ဟာဒီစ်စစ်ပြတဲ့ဟာဒီစ်ရှိအီမန်အဘူနီဖာကဆုံးဖြတ်ချက်တည်းမှာယူတဲ့ဥစ္စာကဘာယူလဲမှန်ကန်တဲ့ဟာဒီသ်ဆိုတာဘယ်ရောက်လဲဆွေဟီကိုဘယ်လိုယူလဲသူကမရှဟူလူပြောသူပြောများတဲ့စင့်ပြန်တဲ့လူတွေများတဲ့ဟာဒီအကြောင်းအရာတစ်ခုတည်းဟုတ်ပဲစင့်ပြန်တဲ့လူများတော့
ตัวมันก็ได้หารู้ฉีกคําอยู่อิหม่ามมาลิกก็ไปปုံสันอยู่แล้วสรอกมะดีนาမျိုးသားတွေရဲ့อิจมาซุนนีคုံยงเนี่ยสั่นเจ๋งผู้ไม่ရှိတယ်ฮะดิสကိုสวะฮีလို့อิหม่ามชาฟีอ่ะဘယ်လိုလဲเนาะစင်ပြန်မှုဂွင်းဆက်ခိုင်ခန့်တဲ့ဥစ္စာလားစဟီးလို့ပေါ့အမေအစ်ဖနီဟမ်ဘာဂါဘယ်လိုယူလဲအလာတမန်တော်ပြောတဲ့စကားဆိုရင်အားနည်းတာလည်းမရှိဘူးအားများတာလည်းမရှိဘူးအားလုံးစဟီးပဲလက်ခံလေကူအလေးမျိုးနော်ထပ်ပြီးတော့ဇိုင်ဒီယာဘယ်လိုယူလဲအာလာဝီမိသားစုလို့ပြောတယ်ဟာဇရတ်အလီရဲ့မိသားစုဝင်တွေရဲ့စင်ပြန်တဲ့ဟာဒီစ်ကဆိုဟီးလို့အဲ့တော့အဲ့ဒီငါးခုကိုကွဲတဲ့အတွက်ကြောင့်အဲ့ဒီဟာဒီစ်ဝါရတူနော်ငါးခုတမှာအီမန်အဘူအနီဖာငါးခုတည်းကဖယ်လိုက်အဲ့ဒီလေးခုစလုံးကအဲ့ဒီဟာဒီစ်ပဲသို့တော်ညာလဲဂိုင်းလေးခုဖြစ်သွားတယ်မထူညီတဲ့ဟာဒီစ်ဆိုယူတော့ဆိုပြောချင်တဲ့သဘောကသို့တော်သူတို့ရဲ့ယူရချက်တွေကမကားဘူးသူတို့တွေကိုယ်တိုင်ကငါအီမန်မှာလို့သူတို့မပြောခဲ့ဘူးငါနဲ့ကောင်းတဲ့အယူဝါဒရှိလိုက်လို့သူကပြောတာအီမန်ရှာပြီဆိုဘယ်လောက်ထိသူ့တပည့်တွေပြောမင်းတို့ဟာဒီစ်ဆီယာကလက်လုပ်တဲ့အခါကျဘယ်လောက်ပဲတော်နေပါအဲ့ဒီလူပြောတဲ့စကားကျမ်းမြတ်ကုရ်အန်ရဲ့မှတ်ကြောက်နဲ့ကိုက်ညင်တမန်တော်မြတ်ပြောတဲ့စကားဖြစ်ကောင်းဖြစ်မယ်သို့မဟုတ်ဘလောက်ပဲကောင်းနေပါစေကျမ်းမြတ်ကုရ်အန်ရဲ့အဆိုနဲ့ညီဆိုးမှုရှိရင်တော့လောကလက်မခံတဲ့အဲ့ဒီလူဆိုတာပြောကျွန်တော်တို့နောက်လိုက်လုပ်တော့ခုနကခင်ဗျားပြောတဲ့ဟာလာဒီမြေပြီးတဲ့လူတယောက်ကိုလုပ်တယ်ဆိုကျွန်တော်တို့လုပ်တာနောက်လူတွေလုပ်တာဘယ်ဆရာတွေကမှသူတို့ကလုတ်ခိုင်းတာမဟုတ်ဘူးတကယ်နာမည်ကြီးတဲ့ဆရာကြီးရဲ့တမန်တော်ကြီးအဲ့ဒီအဲ့တော့ဘယင်တွေကနေပြီးတော့ထိုးနှက်ချက်တွေလည်းပါဥပမာဘယင်းနေအရှိမပျော်ဘက်ရှင်ဘက်အဖြစ် main ကလေးတွေကားတယ်ကြပြားတွေရွတ်တယ်ကဝါလီတွေဆိုးတယ်အဲ့ဒီလိုနေရာတွေမှာဟာရုံတရှိဘယင်းသားတွေလက်ထက်မှာကြတော့မစားပြူပြန်လိုက်တဲ့အရှိမလာပြီကောင်းပြီဗျာဒီနေ့ကျွန်တော်မွတ်စလင်တွေမှာပြန်ပြီးတော့အဲ့ဒါတွေကိုကျောင်းစာအဖြစ်နဲ့ပြန်တယ်အဲ့မှာမစား၄ခု၅ခုတွေကြောက်လာတော့ကဲကောင်းပြီမိကုန်းလူပြောက်ကမေးတယ်ဟာလာ main ကလေးတယောက်ကိုခြေပေါ်မှာရှိနေဒီကောင်ကလေးကခြေပေါ်မှာယောက်ျားကနေပြီးတော့သူ့တလက်ပေးလိုက်တင်တလာမိလေးပေါ်မှာရှိလဲတင်တလာရေထဲကိုဆင်းရင်လဲတင်တလာဆိုရင်ဒီကောင်မလေးကိုဘယ်လိုကယ်မလဲဆိုတော့အဆိုတစ်ခုပြန်လိုက်ရှင်ဟာမစားပြောက်ကဟာဒါတော့ဗျာယောက်ျားကကူးပြီးတော့သူ့ကိုမပြီးတော့ရင်နဲ့မထိအောင်ကယ်မယ်လို့အဲ့လိုတွေပဲပြောလို့ဘယင်ကအကြိုက်တွေ့သွားလို့ရှင်သူဆုချခင်ဗျာဒီကကျွန်တော်ပြောနေတာမဟုတ်ဘူးနော်အဘူအမီနာရဲ့နော်အာ history of ဘယ်နေမှာ fake is ဖွင့်မျိုးတိုးတက်လာဘူးတမိုင်းကိုခင်ဗျားတို့ဖတ်ကြည့်ပါအဲ့ကျွန်တော်တို့ပေါဝင်ညင်မှာရှိတဲ့မွတ်စလင်တွေတော်တော်ဖတ်တဲ့နေစာအဲ့ဒီလိုမျိုးတွေလုံရင်းလုံရင်းရနေပါနောက်လူတွေကပါပဲအဲ့ဒါတွေကကြောင်းမှတင်ကြောင်းမှတင်တော့ကြောင်းဆိုတာခင်ဗျားလည်းသိတာကြောင်းဆိုတာပုံသွင်းလို့ရဒီနေ့အမေရိကန်တနိုင်ငံကိုဂျူးတွေကပုံသွင်းလို့ရတာဘာဖြစ်လို့ရနော်ဂျူးသေးသေးလေးကိုအမေရိကန်တနိုင်ငံကဆောင်းချောက်နေမှာခင်ဗျားသွားကြည့်ကျွန်တော်အဒါစကူသွားတဲ့လေဂျူးဆရာတွေပမောက်ခါတက်ကူသွားအများဆုံးရှိတဲ့အတွက်သူတို့အတွေးခေါ်ရတယ်တုံလို့ရတယ်အဲ့ဒီလိုဟာတွေကိုလိုလိုချင်းချင်းနဲ့အခုနပြောတော့ဝမင်ဟွန်ဥမီယူနာလာရလာမူနာကိတာအစ်လာအမာနီယာကျမ်းမြတ်ကုရ်အန်ကိုမတတ်ဘဲနဲ့သူပြောငါပြောစကားတွေကိုတတ်ပြီးတော့ကျွမ်းလာတဲ့လူတွေကဆရာပြန်ဖြစ်တဲ့အခါကျတော့အဲ့တပည့်တွေကိုအဲ့ဒါတွေပင်းပင်းနဲ့ကျွန်တော်တို့ပေါဝင်ညင်မှာပါလေပြက်လာတမန်တော်ဒီတမန်တော်ရဲ့ပုံမသွင်းခဲ့ဘူးတမန်တော်အာရဗ်ဖြစ်တဲ့အာရဗ်ပုံတော်သွင်းခဲ့မယ်ဆိုရင်ခင်ဗျားတို့အုံနောက်အေးနဲ့ပြန်စစ်ကဘာတော်မှာမွတ်စလင်ဆိုရင်အာရဗ်ပုံပြက်အာရဗ်နိုင်ငံမှာတော့မတခိုင်တနိုင်ငံနဲ့တနိုင်ငံမတူခင်ဗျားတို့သူ့ဝိစားစင်ဘူးအားလုံးသူ့ရိုးရာပဲဝင်တယ်ကျွန်တော်တို့မြန်မာနိုင်ငံမှာမှလာပြီးတော့အာရဗ်ပုံမဖြစ်ပဲအိန္ဒိယပုံမှာတော့ဖြစ်ပြန်ကြည့်ပါကျွန်တော်တို့လည်းဟိုတလောကသွားခဲ့တယ်ကျွန်တော်တော့အာဝါတယ်ကျွန်တော်တို့ရှိနေတဲ့အခါနဲ့ကျွန်တော်ခုနလနေခဲ့တဲ့အပေါ်မှာတနိုင်ငံလုံးကအိန္ဒိယနိုင်ငံရောက်နေတယ်လို့ခံစားရတယ်ဒါကျွန်တော်ကဒါအမှန်တိုင်းရင်ထဲကခံစားမှုပြောတာဒါရီယာဘယ်လိုလဲတနေ့နေ့နော်ဒါရီပြဿနာဖြစ်လာနိုင်တယ်ဖြစ်လာတာပဲနောက်ဆုံးကလားဆိုပြီးတော့မကိုတွေကလည်းကလားလို့ပြောတာပဲတိုက်ပုံဝင်လည်းကလားလို့ပြောသို့တော်များတယ်ဒီနေ့ခင်ဗျားတို့အုံနောက်အေးနဲ့ပြန်ကြည့်နော်ကျွန်တော်တို့ကအခုနပြောတယ်ဆရာသခင်ကိုယ်ပွဲတာဘာကြောင့်ဖြစ်လာလဲဆိုတဲ့စကားအဲ့ဒီကနေပြီးတော့လူတယောက်ကိုတိတ်ယုံတော့ကျွန်တော်တို့မြန်မာနိုင်ငံဆရာအများစုကအိန္ဒိယပဲပြန်တော့တယ်ခက်ဘလောက်ဒီအခုအချိန်နေဆိုလဲကျွန်တော်ရောက်တဲ့အချိန်ကအဖြစ်ပြက်လေးကျွန်တော်တော်တော်ဆရာကြီးတင်နေတွေ့တယ်အိန္ဒိယကအောင်လာတဲ့ဆရာတွေကအီဂျစ်တို့ဆာအူဒီတို့အောင်လာတဲ့ဆရာတွေကာဖေဖတ်သွားပေးတာဒီလူတွေရဲ့ပလီရတယ်တော့မောင်းချပြီးတော့တနာတော့ကောင်းတယ်နေဆရာတော့မရှိဘူးသွားတာအိုင်လီဟတ်စ်မှာသွားပြီးတော့ကိုယ်လည်းကျွန်တော်မိတ်ဆွေဒါကျွန်တော်မိတ်ဆွေလို့ပြောတာကျွန်တော်တာမန်ကျွန်တော် 98 တော့ hash သွားတော့
มุสตาฟากามาร์ဆိုไอ้ตัวเจ้าเสียเอาတော့မဖြစ်သေးဘူးသူကနောက်ဆုံးနဲ့တော့ခင်းလဲကျွန်တော်နဲ့2000မှာသွားတော့ तू อ่ะมดีนายูนิเวอร์ซิตี้มาတော့สาปะไอ้นี่โหลปู่กูนิซันเนี่ยเราไม่ရှိဘာဖြစ်လို့လဲดาวကြည့်တော့ဘာတွေ့လဲဆိုတော့ဟာဒီလိုอ่ะเซลฟี่ก้อมเซลฟี่ကျွန်တော်မေးတယ်ဒီမှာဆရာကြီးနှစ်ယောက်တော့เซลฟี่တွေကိုအလောက်ဒီခင်ဗျားတို့လောက်อ่ะอ๋อဘာဖြစ်လို့လဲไอ้นี่လူတွေอ่ะကျွန်တော်တို့เนี่ยဘာกว่าလို့လဲလို့ကျွန်တော်မေးတဲ့အခါကျတော့သူတို့ပြောပြတဲ့အရာကိုပြန်ကြည့်တဲ့အခါမှာကျမ်းမြတ်ကုရ်အန်ရဲ့စာမှာရှိတဲ့ light နော်ကျမ်းမစရာမန်အာမနာဘီလာအလောက်ယုံတဲ့နေရာမှာတူတူပဲဝလျောင်းမိအာခေတမလုံးယုံတာလည်းတူတူပဲနော်ဝလမလာအီကာကောင်းကင်တမောင်ယုံတာလည်းတူတူဝတ်ကီတာကျမ်းတော်ယုံတာလည်းတူနဗီတော်ယုံတာကွာလာပါကွာလဲဆိုတော့အယူဝါဒမတူတာပဲကွာဒါမတော်တော့နောက်ပိုင်းပေါ်လာတဲ့ပြဿနာနောက်ပိုင်းပေါ်လာတဲ့ပြဿနာဆိုတာတမန်တော်လည်းမမြင်သွားဘူးဒီနေ့ကျွန်တော်ကဟန်နဗီပါလို့ပြောရင်ဟာလားနောက်တစ်ယောက်ကရှာဘီပါပြောရင်ကျွန်တော်ကပြန်ပြီးတော့ကျွန်တော်ဟန်နဗီဖြစ်တဲ့လူကအစောဆုံးဖြစ်တဲ့လူအီမာဘူနီဖာဒီကြီး80မှာမွေးပြီ150မှာမွေးတယ်အဲ့တော့ကျွန်တော်ကတကယ်အုံတော့အေးအေးနဲ့เนาะဟန်နဗီဆိုတော့အတွေ့ခေါ်တဲ့ခဏထွက်ပြီးတော့ကျွန်တော်ကြည့်မယ်ဆိုခဲ့လို့ရှင်တမန်တော်တော့မမီတယ်တမန်တော်နောက်ပိုင်းမှာပေါ်တဲ့ဝါဒတစ်ခုဆိုတာကျွန်တော်တွေ့ရအဲ့ဒါတွေ့ရအဲ့တော့ကျွန်တော်ဝါဒနဲ့မတူလို့သူ့ဝါဒမားတယ်ပြောလို့မရအောင်အားလုံးကနောက်မှာပေါ်လာတာဆိုတော့ဒါကြောင့်မလို့အခုနကျွန်တော်ပြောချင်တယ်ကွာဘယ်လောက်ဒီအချိန်နေဆိုးလာလဲကျွန်တော်အိန္ဒိယနိုင်ငံမှာပညာသင်တဲ့လူပြန်လာတော့အိန္ဒိယဝစ်စုံဝစ်ပြီးတော့မှပြည့်ပြည့်စုံတယ်လို့အယူဝါဒတွေဝင်လာတယ်ဒါတွေကိုအိန္ဒိယလည်းမရောက်အဲ့ဒီဟောကြားတဲ့ဆရာတွေနောက်ကိုလိုက်တဲ့လူတွေထပ်ဝစ်ချင်းဝင်နေတယ်တကယ်ရောဘလောက်ထိအရေးပါတယ်လဲကျမ်းမြတ်ကုရ်အန်မှာလေပါးစွတကောဇာလီကန်ခိုင်ကုရ်အန်ပေးတဲ့အသည့်ဟာမင်းတို့အလိုက်အသည့်စိတ်နဲ့ရှင်သန်တဲ့ဝစ်စုံပါလေငါထံပေါ်တတ်လို့ရှိတယ်ပြောထားတယ်တမန်တော်ကအဲ့ဒီတရားပဲဟောတဲ့အတွက်ကြောင့်တမန်တော်ရဲ့ဆာဗာတောင်ကရောက်နေရနေမှာသူတို့ကိုယ်တိုင်ကပြောပြီးတော့သူတို့ရဲ့ရိုးရရင်ကျေးမှုနဲ့ဖြတ်နေတဲ့အတွက်ကြောင့်တမန်တော်ပုံစံဆိုတာအာရဗ်ပုံစံတရားမှမရှိဘူး။ဒါပေမဲ့ကျွန်တော်တို့ဒီမှာကြာအာရဗ်ပုံစံမပြောအိန္ဒိယပုံစံပဲ။ဒါတော့ကြည့်ရအောင်။ဒါကြောင့်မို့ဒါပါလေ။ညခုနပြောတဲ့လူတစ်ယောက်ကိုကိုးကွယ်ကိုသူဟီရိုဝါရှင်ဘာမှလို့ပြောရမှာဆိုရင်ဆရာပုံအပ်စီးကတ်တဲ့ဝါဒအဲ့ဒါကိုကျမ်းစာကုရ်အန်ကလုံးဝလက်မခံဘူး။ထုတ်ခဲ့သူပဲနော်။အစ္စလာမ်ကျွန်တော်တို့ဘာခေါ်လဲဆိုတော့အဲဘာခေါ်မလဲကပုံယဟန်ဝါဒသာသနာပိုင်ဝါဒဆိုတာမရှိဘူးเนาะအဲ့ဒါကအစ္စလာမ်အကြီးကရှိတယ်အဲ့ဒါတွေခြေဖြတ်ဖို့အတွက်ကျမ်းမြတ်ကုရ်အန်ကရောက်ခဲ့တယ်ဒါပေမဲ့ကျွန်တော်တို့ကပြန်ပြီးတော့ပုံယဟန်ဝါဒတွေเนาะလူသားကိုးကွယ်တဲ့ဝါဒတွေစတယ်ကြံတဲ့ဘာသာအယူဝါဒသူတို့နဗီတွေကိုဥချတယ်ကျွန်တော်တို့ကကျွန်တော်တို့ဆရာတွေကိုကျွန်တော်တို့ကသူတို့ကလည်းမှတ်တယ်ကျန်တဲ့လူတွေမမှန်ဘူးလို့ယူဆတယ်ဒါကျွန်တော်တို့စလာပြီပဲနောက်ကျရင်ကျွန်တော်တို့လည်းအဖေးဖေးတာ tashrik coffee ဖြစ်လာကျွန်တော်တို့မှာ comment ရှိတယ်နော်ပမာလိုက်နိုင်တယ်ကျွန်တော်ပြောရရင် question တစ်ခုရှိတယ်ဒီ question ကတော့ဟို question မေးတာတည်းဆိုရင်ကျွန်တော်ဒီရှားဟိုအရှားလူတွေလည်း explain ဖြစ်ချင်တယ်ကျွန်တော်ဒီကုရ်အန်ကိုဒီကျွန်တော်တို့ online media တွေမှာကျွန်တော်တွေ့တော့ကုရ်အန်အပြင်ကိုကုရ်အန်ဒီကျမ်းစာပြည့်ဒီကုရ်အန်ကိုနားလည်ဖို့အတွက်ကျွန်တော်တို့ကတခြားလူရေးတဲ့စာအုပ်တွေဟာဒီသ်ပေါ်ပြန်တို့ကဆိုတော့အဲ့ဒါတွေလိုအပ်တယ်ဆိုပြီးတော့ဟိုအခိုင်အမာပြောနေတဲ့လူတွေရှိတယ်နောက်ပြီးတော့လက်နောက်လိုက်တွေလည်းအများကြီးရှိတယ်ကျွန်တော်ကုရ်အန်ကိုလေ့လာကြည့်လိုက်တော့ကုရ်အန်ထဲမှာကုရ်အန်53 chapter 5 verse 3မှာကုရ်အန်ဒီပြည်ကုရ်အန်အစ္စလာမ်သာသနာတော်ကပြည့်ပြည့်စုံသွားပြီဆိုတော့ပြီးတော့တမန်တော်ရှိစဉ်ကာလထဲမှာဟိုကခုနဆရာပြောတဲ့ပုံစံဆရာပြောတဲ့အရာအနေထားရဆိုအဒီစ်ကျမ်းဆိုတဲ့ဒီလူရေးကျမ်းနေရာမပေါ်သေးဘူးအဲ့ဒီချိန်မှာတမန်တော်မဆုံးခင်ပါတယ်ဟိုကဒီ53 chapter 5 verse 3ကြပြီးတဲ့ပြင်ကုရ်အန်မှာလည်းအဲ့လိုအဒီ chapter 6 114 chapter 16 18 verse 89 chapter 17 verse 12မှာကုရ်အန်ဒီအရာခတ်သိမ်းရဲ့အသေးစိတ်ရှင်းလင်းချက်ဆိုပြီးတော့ပါအဲ့မှာအခုပြောနေတာကပါဆိုကုရ်အန်ကကုရ်အန်ကိုရှင်းဖို့အတွက်နောက်ကျမ်းစာအုပ်တွေလူရေးကျမ်းလက်စာအုပ်တွေလိုတယ်ဆိုပြီးတော့ဒီလိုပြောနေတယ်အဲ့ဒါနဲ့ပတ်သက်ပြီးဆရာဘယ်လိုကြားမြင်ဘယ်လိုရှိလဲသိချင်ပါတယ်ကျွန်တော်တို့တမိုင်းဝင်ပြန်ကြည့်ကြည့်အစ္စလာမ်တမိုင်းဝင်ပဲကြည့်ကြည့်ကမ္ဘာတမိုင်းဝင်ပြောပြီးအားလုံးတမိုင်းစာအုပ်တွေရှိပြီလားနော်အခုနပြောတဲ့ဟာဒီကျမ်းရှင်နေနော်ဖိကာပညာရတ်တွေတို့ကလူတွေလွယ်အောင်မလုပ်ခဲ့တယ်ကျွန်တော်နောက်လူတွေလုပ်အကယ်၍အဲ့ဒီကျမ်းကလည်းရှိမှကိုရောနားလည်မယ်လို့ပြောတဲ့လူပါအဲ့ဒီလူကြီးသူလက်ခံယုံကြည်ထားတဲ့အဲ့ဒီဟာဒီစ်ရဲ့တမိုင်းဝင်တဲ့သူကိုကြည့်တဲ့သူဖြစ်ရ။ဘာဖြစ်လို့လဲဆိုတော့ရှင်းရှင်းလေးကျမ်းမြတ်ကုရ်အန်
พี่พี่สมิซวยคุณน่ะပြောละอายะกะพี่เจตุวิดาตมันเมกะอัตถ์ถิญชาชื่อเนี่ย81เนี่ยอโลมาจ่าละจังไอ้จังจ่าละเฉยมาตมันโนกุริยาตรวินดาบาอิสลามตันตนพี่พี่สมิဖြစ်တယ်အတွက်ကြောင့်အစရက်อปุบาสิติกะလုံးဝတိတ်မိနေတဲ့စကားမပြောဘဲတနည်းအားဖြင့်သူမှာ feeling တမျိုးခံစားမှသိတော့သူ့ကိုသဘောပေါက်နားလည်တဲ့ပုံကိုညာမေးတယ်ခင်ဗျာဘာဖြစ်လို့လဲလူတွေအားလုံးပျော်နေခမကြီးကတော့ဟာမင်းစဉ်းစားကွာတဲ့อิสลามตาตนาปี้ๆเลยตะมันเราไม่รู้တော့ตะมันเราไม่รู้တော့จองอัลลาห์กุรอานပြောได้ด้วยตะมันเราที่ ngaru เนี่ยคว่ำขวาတော့มั้ยဆိုတော့ไม่စဉ်းစားမိပါလို့ตัวပြောတကယ်လက်မှန်တယ်ဒီจำแนกกุรอานကအတွက်ကိုရဲ့ตะมันเรายွေးချယ်လိုက်ตะมันเราตะนันเนาะ63နှစ်မှာ23နှစ်ကြာเนาะဒီอายะတွေက23နှစ်လုံးလုံးကြာကြာတော့အခုน่ะပြောတဲ့ကိစ္စตะมันเราကตัฟซีรလည်းမရေးခဲ့နော်အခုကျွန်တော်တို့ဟဇရတ်အစ်ဘနီအဘတ်စ်ကတက်ဖစီလို့ပြောတာလေအားလုံးကဘူခါရီလို့ဘာလို့မှာအစ်ဘနီအဘတ်စ်ကစင်ပြန်ချက်ဒီကုရ်အန်နဲ့ပတ်သက်တဲ့ဟာကြီးဥပမာလေးတစ်ခုပြောမှာဒါကျွန်တော်တို့ကကိုယ်တိုင်သိအောင်ပြောမှာဟုတ်လားဘူခါရီဆိုတဲ့ကျောင်းကိုကုရ်အန်ကုရ်အန်မှာအချက်တစ်ချက်ပဲပြပြစစ်နဲ့ပတ်သက်တဲ့စစ်တိုက်တဲ့အခါမှာမင်းတို့စစ်နဲ့မပတ်သက်တဲ့လူတွေကိုဝင်ပြီးတော့မတိုက်နိုင်ဘူးနော်ဆရန်ဒါလုပ်တယ်သူတို့ကနေတော့လက်နဲ့ချအညံ့ခံတဲ့လူတွေကိုဘေးကင်းအောင်ဖယ်ပေးနော်မတိုက်တော့ဘူးဆိုရင်သူတို့ရက်ပြီးအကုန်ပါလာနော်မိမာတွေကလေးတွေအသက်ကြီးတဲ့လူတွေကိုမတိုက်ဘူးခေါ်တာနဲ့မပါဘူခါရီချမ်းနော်ဘူခါရီချမ်းမှာစစ်တိုက်တဲ့အတွင်းမှာတမန်တော်ကမိနေတယ်မိမာကကလေးတွေကတတ်ပါဆိုနော်ဒီလိုဥစ္စာမျိုးတွေဒါရှိတယ်ကျွန်တော်တို့ကပေါ်မပြကြည့်ကျွန်တော်တို့ကတကယ်ဖတ်လို့ရင်ထဲမှာနာလို့ခံစားလို့အကဲမပြောရအလားတနည်းကြရင်ပြောလိမ့်မယ်ကျွန်တော်တို့ကဒီနေ့ဘူခါရီပါဘာဘာညာဘာဟာဒီသ်ပါလို့ပြောပြီးတော့ကျွန်တော်ပေါ်ဝင်ချက်မှာတကယ်မဖတ်တာတကယ်နားမလဲသူတို့သိတယ်ဒီလိုမျိုးရေးထားတယ်နော်နောက်တစ်ခုကျွန်တော်အခုနခင်ဗျားပြောတဲ့ကုရ်အန်ကိုဟာဒီသ်နဲ့ပြန်တဲ့စာအုပ်တွေဖတ်ချင်နော်အစ်ဗနီကစီကျွန်တော်တို့တမန်တော်များနဲ့နှစ်ပေါင်း90နောက်ပိုင်းကျွန်တော်တို့နဲ့နှစ်ပေါင်း90လောက်กว่าတယ်ကြာသူစောင့်ထမှာပါဒီနေ့ကုရ်အန်ကပြောတဲ့နေလပတ်ပေါ့ဝါရှမ်ဆိုတတ်ကြည်ပြီဒီမုစတကရင်လာဇာလီကာတက်ဒီရ်အူအဇီဇ်အလီနေဆိုတာသူကနေပတ်လမ်းကြောင်းတော့မှလက်ပတ်နေတယ်ဒါငါ့အမိတ်အတိုင်းတသွေမတိန်လိုက်တာကျင်သုံးတယ်နေဝင်နေထွက်တည်လဲတမနစ်တစ်စက္ကန့်မကွာဘူးဆိုပြီးပြောတာထိုကဲ့သို့ပဲလဝင်လထွက်တည်လဲမကွာဘူးဆိုပြီးရှင်းတာဒါဟုအစ်ဗနီကစီဒါကျွန်တော်တို့ဆရာကြီးသူကဟာဒီသ်ကျမ်းစာနဲ့ရှင်းတဲ့အချိန်မှာဘလို့ရှင်းလဲဆိုတာဒီအဘူဒတ်တမန်တော်ကပြောတယ်နေဝင်တော့မယ်နေနေကြီးอ่ะနော်ဟဲ့အဘူဒတ်ဒီနေကြီးကဘယ်ရောက်သွားလဲသိလားဟာမသိဘူးနေရအရှိရက်ကထွက်ပြီးအနောက်မှာငုံရှိုးပြီးတော့အလိုက်အက်မှတညာအိမ်ယ်ကဘာကြီးမှနေပြောက်သွားလုံးဝပြောက်သွားတော့တနေ့မှာအလားအမင်းနဲ့ပြန်ထွက်မယ်ကုရ်အန်ကပြောတာဘယ်မှဝင်တာထွက်တာမပြောဒါပေမဲ့ကဘာမှာရှိတဲ့လူသားတိုင်းရဲ့အတွေ့အခေါ်တွေအားလုံးကနေဒီကဘာမှာပြောက်သွားတစ်ခေါက်တကယ်တော့ဒီခေတ်ကြီးမှကြာဒါတွေကပြောဖို့တော့မလိုတော့ကဘာမှာပြောက်မှပြောက်တာကျွန်တော်ဒီမှာမောင်းနေတယ်ရန်ကုန်မှာဝိုးလင်းနေနေရာရှိနေဒီလိုပဲပြန်လာဆိုတော့အဲ့ဒီလိုဟာတွေကိုတင်ကြားပြီးတော့အတွေ့အခေါ်တွေရိုက်ထည့်လိုက်တဲ့အတွက်ကြောင့်ဟာနောက်ပြီးတော့အဲ့ဒီလိုမျိုးပဲအတိတိတဲ့တွေကဘာလို့ပဲအဲ့ဒီလိုပုံစံတွေမှာခေပညာတတ်တွေကလည်းနည်းကောင်းနည်းမယ်ဟိုချင်းတော့တင်လာလည်းမတင်ဘူးဖြစ်မှာဒါကြောင့်မို့သူကဘာလို့နေရဲ့သဘောတရားကိုကြည့်ပြီးတော့ဒေါက်တာမော်ရစ်ဘူကိုင်လိုပုံစံအစ္စလမ်သားသမားမဖြစ်ခင်နဲ့ကနော် embryological radar astronomical radar နော်physiological radar in quran ဆိုပြီးတော့1988เนาะကျွန်တော်တို့ Vatican Square ဒီ New York မှာတကယ်ကဘာစစ်သိပ်ပါနီနော့ဖလေဘာမှာဒီရောက်သူတင်ပြတာနောက်ပိုင်းသူနော် Quran နဲ့ sign the bible the quran နဲ့ sign ဆိုပြီးသူထုတ်နောက်ပိုင်းမှာသူ muslim ဖြစ်တာဒီတည်းရေးတာဆိုတော့ပြောခြင်းတဲ့သဘောကအခုနာလို့အဲ့ဒါတွေတတ်မှာအဲ့ဒါတွေတတ်မှာလို့ပြောရင်နံပါတ်1နော်အလာတာဝန်မကျေဘူးလို့ကျွန်တော်ပြောသလိုဖြစ်မယ်။ဘာဖြစ်လို့လဲ?အစ္စလမ်သာသနာပြည့်ပြည့်စုံလို့တမန်တော်များလက်ထက်မှာတွေကပြည့်ပြည့်စုံတဲ့ကျမ်းမှာမင်းတို့ဒီနေ့ကစပြီးတော့ငါ့ကိုပဲကြောက်ကြ၊ဘယ်ကာဖယ်မှလည်းကြောက်စရာမလိုဘူး။တို့တွေဘလောက်လွတ်လွတ်ဒီသာသနာကငဲနေမယ်လို့ပြောတာ။ဆိုတော့အဲ့ဒီကုရ်အန်နားလည်ဖို့အတွက်ကိုဒီပေါ190ကျော်နဲ့256ဘူခါရီတတ်မှဆိုခဲ့လို့ရှိရင်အဲ့ဒီလူသည်ဘူခါရီဆိုတဲ့ပုဂ္ဂိုလ်ကတမန်တော်နဲ့ခစ်ပြိုင်တော့မို့တမန်တော်ရဲ့ right hand လို့သူယူဆလို့လည်းဖြစ်ရင်ဖြစ်မယ်ဟုတ်လားဘာဖြစ်လို့လဲဆိုတော့အကယ်၍သာတမန်တော်မြတ်ကအဲ့ဒီလိုမျိုးကုရ်အန်ကိုသူကအတိဆုံးဖြစ်တယ်
ตมันเราไม่เปล่าเนี่ยจนเราหรือเขามาหรือบ้ามาหน้ามาเลยหรือคนเราพัลไลด์ได้ไหมคนเราดีนี่แหละคิมีนี่หรือน้องลามันนี่ก็ตัดช่องตัดต่อมาเลยคิมีเลยสักเช็ดอีกวันหนึ่งบ้าไปรู้เลยคนเราที่บ้าได้ก็คุยกันไปหมดนะบ้าไปรู้วันนั้นสั่นอะไรกันกี่ตาบ้าที่พยานนั่นลิขุลิชัยก็อัลลอฮ์พันธุ์เนี่ยอายาคันเนี่ยชินเนี่ยได้จังจนเราดีมาพอแล้วฮัลโหลเอ็มบริโอโลจีเรียกจังส่วนก็ดอกตาบูรุบาริมาพิจารณาดอกบลูเนี่ยเลยอะทำไมเราไม่มาทำไมเราไม่ดีใจท้าแก่ละบาดาเตียนะปัตติลิเล็กด้วยเจาะแก่ละคนเราที่บาดาจะคุยกันก็ไม่รู้จันเนี่ยအတွေ့အခေါ်ပိုင်းနေပါအဲ့ဒီလိုပဲအဲ့ဒါနဲ့သွားပြန်မယ်ဆိုတော့ကျွန်တော်ခုနပြောသလိုပြန်တဲ့ဟာပြန်ကြည့်တယ်ဒီအရာကခစ်တရုံးလောက်မှာတိမ်ကောသွားမယ်ဘာလို့ခစ်တရုံးမှာတိမ်ကောသွားမလဲဆိုတော့ဒီနေ့ကျွန်တော်လက်မခံဘူးဘယ်ခစ်ပညာရှင်မှမလို့အဲ့တော့ဘာဖြစ်လာလဲဆိုတော့ကျွန်တော်တို့ကသတိထားမိတယ်ဆာအူဒီကမုတ်တဆယ်ဆိုပြီးတော့ဘူခါရီကိုပြန်ပြီးရှုံချလိုက်ရှုံချလိုက်တယ်လို့ပြောလိုက်တာဆမ်မရိုက်လုပ်လိုက်အဲ့ဒီမှာတိုက်ပြီးတော့ပြောစရာတွေဖြစ်စရာတွေခုနလိုစစ်အတွင်းမှာမိမတွေလည်းတတ်ကလေးတွေလည်းတတ်ဆိုတဲ့အကြောင်းတွေပါလာတယ်။နောက်တစ်ခုကဘာမှဘာသာရေးနဲ့မပတ်သက်တဲ့နောက်အခန်းထဲကကိစ္စတွေဘာတွေဖုတ်တာမဟုတ်တာမရှိတမန်တော်များတိုက်ခါကြစီတဲ့အကြောင်းတွေပါလာတယ်။အားလုံးတစ်ခါတည်းရှုပ်ချပြီးတော့သူကဘယ်လိုမော့တဆယ်ဆိုတာဆမ်မရိုက်လုပ်ပြီးတော့ပြန်ထွက်လာ။တခြားဘာလဲတနည်းအားဖြင့်ပြန်ကြည့်မယ်ဆိုရင်သူတို့ကိုယ်တိုင်ခစ်ကမီလာတဲ့အချိန်ကုရ်အန်ကိုဒီနေ့ထိခမဗမာပြည်ပတ်ဝန်းကျင်မှာကြည့်ပါ။ကျွန်တော်တို့ဒီနေ့ online မှာตลอดแม้จํานวนนามเราไม่ပြောอยู่ปกติเดียวจํานวนเลซ่าบาปุเลซ่าเลยจํานวนပြောกินในสกาดิပြောบาปุไอ้เสียกาซีเปลี่ยนแก่เดโบคารีเจ้าก็ไปผัดพี่တော့พุทธบาตาเลย तू ท่องปะเบมุสลิมอ่ะ तू ก็เปลี่ยนไปแล้วပြောปะก็ไม่ใช่แล้วซน तू บล็อกลงไล่เลยสุ तू มาวินแน่ตัวขะเหมียวบาตาเจ้าก็ไปอ่ะเดจํานวนอ่ะตินปะเนี่ยบาปุจํานวนบล็อกลงตาเลยอะยินเนาะขะเหมียวเปลี่ยนฉีปะเลยสุจํานวนตลอดวินตาเลยไอ้ปกโกดาตะเกลือคนเราเล่ล่ะมั้ยสุ तू มุสลิมเพียบบาปุตัวตลอดเล่ล่ะအဲ့တော့အဲ့ဒီလူလောက်တော့ဘူခါရီကိုဖတ်တွေ့ပြီးတော့အဲ့ဒီလူလောက်တော့မဖတ်တဲ့လူပဲဖြစ်မယ်မွတ်စလင်တွေကတော့များများဖြစ်။ဒါကြောင့်မို့လို့ဘူခါရီပါမဟဒီစ်နဲ့ပြန်ရမယ်လို့အဲ့ဒီအယူဝါဒတွေကနောက်မှလာ။အဲ့ဒီလူကပြောအလာဒီမတရားဘူး။ဘာဖြစ်လို့လဲဘူခါရီကိုအရင်ချပေးမယ်။နောက်ဟဒီစ်ကိုအရင်ချပြီးတော့မှကုရ်အန်ကိုချဒါမှသူကရှင်းလို့ရ။ဟိုတမန်တော်မရှိတဲ့နောက်ပိုင်းမှာပေါ်လာတဲ့အရာတစ်ခုနဲ့ဟိုတမန်တော်လက်ထက်ကရှိတဲ့အကြောင်းရှင်းတယ်ဆိုရင်ကျွန်တော်ဘာနဲ့တူလဲဆိုတော့အဖေနဲ့သားကနည်းနည်းလောက်ကြီးနေတယ်ဟိုတချို့မှကိုနေဒေါက်တာဇာကိနိုက်ထောက်ပြတယ်လို့ခင်ဗျားတို့ Bible Channel မှာရေးတဲ့လူကအများကြီးအများကြီးနဲ့ဗာပြောလဲအဖေနဲ့တာနှစ်နှစ်ကြီးတယ်တကယ်တော့တွက်ပြကိုရောနာဒါလေးမပါဘူး